ကိုရနေကြတဲ့ရှင်တဲ့ပုတ်ကိုအိမ်မှာဟိုညီးနေအကောင်အဲ့ရောက်သွားပြီဆိုရင်ဘာဆိုလို့ဆိုမှမသိတော့ဘူးအဲ့လိုတွေအများကြီးအခက်အခဲတွေဖြစ်တယ်ကိုဘွားရဲ့တန်တာပေါ်လီရေကျွန်တော်ကဘဝမှာအဆိုးနဲ့နည်းနည်းလေးစိတ်နဲ့တူစိတ်နဲ့တူဆိုတဲ့အခါကျတော့ပြိုင်မိုးရိတ်လည်းမပြိုင်ဘူးတေချာလည်းဒီပညာကိုလေ့လာစီးပူးထားခြင်းမရှိသေးဘူးအခုမှလေ့လာဆက်ဖြစ်တဲ့သူတယောက်ကဒီလိုနဘယ်ကြီးဘန်တစ်ခုနဲ့တွဲပြီးတော့ပြိုင်ပွဲဝင်ရတာဖြစ်တဲ့အတွက်ကြောင့်မလို့တော့နည်းနည်းလေးတော့ပညာရရတာပေါ့ပြောတာပေါ့အဲ့ဆိုတော့လည်းကိုအတန်အမီးကြွေးကြတာပေါ့ကွာအဲ့လိုတော့လို့တော့လုတ်ချင်ပါတယ်ဒါပေမဲ့အဲ့ထွက်လည်းအခုဝမ်းစာတော့ဖြစ်နေပါတယ်စာသမန်မေးကြီးပြိုင်ပွဲကကျွန်တော်တို့ဒါရုံးရပဲစီစဉ်တဲ့ program game show တစ်ခုပါဆိုတော့ကျွန်တော်တို့ welcome လေးလုပ်တဲ့အခါကျတော့ကျွန်တော်တို့လည်းရုံးနဲ့အတူတူပူပေါင်းပါဝင်ဖြစ်တာပါဟုတ်အဲပြိုင်ပွဲပြီးသွားပြီလားဆိုတော့စောင့်ကြည့်ပါအခုချိန်ကြီးပြနေတုန်းဆိုတော့ spoil လို့ဖြစ်သွားမှာဆိုလို့ပရမတ်ခုကဒါကျွန်တော်တို့ရုံးမှာပဲစီစဉ်တဲ့ပြိုင်ပွဲတစ်ခုဆိုတော့ပြိုင်ပွဲဆိုတာထက်ဖြောပြေး reality game show လည်းတစ်ခုလည်းဖြစ်တဲ့အခါကျတော့ကျွန်တော်တို့လည်းပါဝင်ခြင်းတယ်ကျွန်တော်တို့လည်း invite လုပ်တယ်ကျွန်တော်လည်းစိတ်ဝင်စားတယ်ပြောနိုင်ငံတကာမှာလည်းရှိခဲ့ဘူးလို့မြန်မာနိုင်ငံကိုရောက်လာတဲ့ခါကျတော့စိတ်ဝင်စားတော့ကျွန်တော်ဝင် join ဖြစ်တာပါ။ရှိမှာတော့တော်ဝင်နေပါသက်ပြီးလို့ဝင်နေဦးလားမရှိဘူး။မရှိဘူးပြဒါကျွန်တော်ပထမဦးဆုံးအဲ TY ဘန်နဲ့ပထမဦးဆုံးဆိုဦးတာပေါ့။ကျွန်တော်နေတဲ့ချစ်ကလေးတွေယုံလေးရှင်ကတချင်းနေရှားတာပေါ့ကွယ်နားထောင်ရတာပေါ့အချိန်တိုင်းထမင်းစားလဲတချင်းရေချိုးလဲတချင်းလမ်းသွားလဲတချင်းနားထောင်နေရတာပေါ့။အဲအဓိကစားသားတွေဆိုတော့listening scale ကိုပဲပို့ပြီးတော့ဦးစားပေးပြီးတော့ပြင်ဆင်ရတာပေါ့ဟုတ်ဟုတ်တယ်ဘလောက်ဒီ channel ဖြစ်လဲကဲဝဲဖြစ်တာကျွန်တော်တို့တခြင်းတပုတ်ကကိုရနေကြတခြင်းတပုတ်ကိုအိမ်မှာဟိုညီးနေအကောင်အဲ့ရောက်သွားပြီဆိုရင်ဘာဆိုလို့ဆိုမှမသိတော့ဘူးအဲ့လိုတွေဟုန်သွားတာရှိတယ်တီးလုံးပျောက်သွားတဲ့စားသားဘာဆိုလို့ဆိုမှမသိတော့ဘူးအဲ့လိုတွေအများကြီးအခက်အခဲတွေဖြစ်တယ်ပြီးတခြင်းတွေကလည်း run time ကြတာဆိုတော့ကိုရတာလားမရတာလားဒါတွေကလည်းမူတည်သေးတယ်အဲ့လိုဆိုတော့အများကြီးတော့ခက်ခဲတယ်တွေ့ကြုံကတော့တချို့လူချင်းတွေကြတော့ကျွန်တော်သိရပါတယ်တချို့ကြတော့ကျွန်တော်မကြဘူးတာလေးကျွန်တော်စိမ့်တာလေးရှိတယ်ပေါ့နော်ဒီအချိန်မှာပြသွားတဲ့တချို့နေမှာဆိုကျွန်တော်တချို့မလိုက်မစိုးနိုင်တာတွေရှိတယ်အဲဒါကိုကျွန်တော်တောင်းပန်ပါတယ်တချို့လူချင်းတွေကြတော့လည်းကျွန်တော်ကီးကြောင်ရတာတွေချော်ရတာတွေရှိတယ်ပေါ့နော်ဒါတွေအလုံးကကျွန်တော်ဖန်တီးသူတွေတချင်းပိုင်ရှင်တွေတေးဆရာတွေတေးဆိုတွေကိုကျွန်တော်စော်ကားလို့ခြင်းမရှိပါဘူးကျွန်တော်ရဲ့ error လေးပါပေါ့အဲဒါကြောင့်ကျွန်တော်နားလည်ပေးပါလို့ဖြက်စီလို့တဲ့စိတ်တော့မရှိပါဘူး तो အဓိကကအတန်ကောင်းမကောင်းဆိုတော့လားမဆိုတော့လားစစ်တဲ့ပြိုင်ပွဲမဟုတ်ဘဲနဲ့စာသားအဓိက focus ထားတဲ့ပြိုင်ပွဲဖြစ်တဲ့အခါကျတော့သူတို့လည်းပြောပါတယ်အဲ့မှာကိမဝင်အောင်ခွင့်လွတ်တယ်ဒါပေမဲ့စာသားမှားရင်တော့ခွင့်မလွတ်ဘူးဆိုပြီးတော့ဖမ်းလာတာကျွန်တော်ပြောမယ်ဆိုရင်တော့စာသားကြက်ရတာပို့ပြီးတော့ကျွန်တော်တော်တော်ကျွန်တော် challenge ပို့ဖြစ်တာပေါ့ရေရိုးဆိုပြိုင်ပွဲထက်အဆိုပြိုင်ပွဲလည်းမရပါဘူးအဓိကစာသားမမေးဖို့ပဲအားယူဆိုင်နေတာဟုတ်တယ်ဟုတ်ဟုတ်ဘယ်ချိန်ဘယ်ကာလမှဖြောက်မယ်လဲမသိဘူးလေအဲ့တော့တချို့တချင်းနေကြတော့ကိုယ်နဲ့နေနေစိတ်နဲ့တချင်းနေကြတော့ပူဆိုးတာပေါ့အမြဲတမ်းအာရှေ့ရဟာယူပရိုဂျက်တာကြီးကိုစိုက်ကြည့်နေရတာဘယ်ချင်းဖြောင်းမလဲဘယ်ချင်းဖြောင်းမလဲဆိုပြီးတော့ခေါင်းထဲမှာအမြဲတမ်းတတိတော့ကန့်နေရတာပေါ့ကိုဘောရဲ့တန်တာပေါ်လီရေရှေ့မှာပရိုဂျက်တာကျွန်တော်တို့ TV မှာပြတဲ့အတိုင်းပဲ TV မှာဟိုစာတန်းထိုးပေးထားတဲ့ဟာအတိုင်းပဲရှေ့မှာလည်းပရိုဂျက်တာတစ်ခုရှိတယ်ကျွန်တော်တို့ရဲ့ဒီဘယ်ဘယ်ချမ်းမျက်စောင်းထိုးတော့မှာပေါ့ DY ဘန်ရက်တာနဲ့အဲ့ဒီမှာလဲစာသားပြနေတဲ့ဟာတွေမရှိတော့ဘူးအကုန်ဖြောက်ပလိုက်တာပုံမှန်စုံနေတဲ့အချိန်ဆိုရင်တော့အဲ့မှာစာသားလေးတွေသူတို့ထိုးပေးနေတယ်ကျွန်တော်တို့လည်းအဲ့ဒါကိုလိုက်ကြည့်ပြီးဆိုလို့ရတယ်လိုက်မေးလို့ရသေးတယ်ပေါ့တကယ်တကယ်သူတို့ဖြောက်မဲ့နေရာရောက်သွားပြီဆိုတာနဲ့အဲ့ projector မှာလည်းဘာမှမရှိတော့ blank နေဖြစ်သွားတော့ငါးလုံးဖြောက်မှာလားငါးလုံးဆိုအဲ့မှာ blank ငါးနေရာရှိတယ်အဲ့ငါးနေရာကိုပြည့်အောင်ဖြည့်ပြရတာခဲ့တယ်နဲ့ချင်တယ်စသဖြင့်သွားခဲ့တယ်သွားချင်တယ်အဲ့လိုမျိုးဖမ်းထားတဲ့နေရာလေးလည်းရှိတာပေါ့ fill the blank ပေါ့ဗျာကျွန်တော်တို့အကြောင်းတော့ close type ဖြည့်ရတယ်လို့မျိုးပဲချက်ပြီးတဲ့ချင်းနေအားလုံးကိုရနေမှာဖြစ်ဟုတ်တယ်ကိုဟုတ် option တော့ရှိတာပေါ့ရွေးစရာနှစ်ပုတ်ရှင်ယူတဲ့ခါကျတော့ဒါပေမဲ့ရွေးစရာမရှိတဲ့အပိုင်းကတော့ open karaoke challenge မှာတော့ရွေးစရာမရှိဘူးအဲ့ဒီမှာလည်းကျွန်တော်မရတဲ့တခြင်းတွေပါလာရင်ကျွန်တော်လည်းတော်တော်လေးဖြာများပါတယ်ပြီးခဲ့တဲ့အပိုင်းမှာဆိုရင်ဟိုကိုကြောင့်ဆိုတဲ့တခြင်းကျတော့နာမည်တော့အရင်ကြီးခဲ့တယ်ဒါပေမဲ့ကျွန်တော်နဲ့ကျတော့နည်းနည်းစိမ့်သွားတာဖြစ်မှာပေါ့ကျွန်တော်တခြားနားရီမဝခဲ့တဲ့ခါကျတော့အစင်မှာတော့အခက်အခဲလေးနည်းနည်းကြုံခဲ့ပါတယ်မိစားချဘဝမှာဖြစ်ချင်တာတွေမဖြစ်ခဲ့ကြပထမတစ်ပိုင်းမှာကျွန်တော်ဆက်စပ်ဝင်လာတဲ့အပိုင်းမှာမလွန်းချိန်နဲ့ကျွန်တော်ပြန်ရတယ်နောက်တစ်ပိုင်းကတော့ကျွန်တော်တို့ဒီရုံးကတငယ်ချင်းပဲ talent ပဲ shyman သူနဲ့ပြန်ရတယ်ချင်းနှစ်လားမေးရင်တော့မချင်းတဲ့ဘူးပေါ့ကိုရဒီထက်ပို့ပြီးတော့ပြင်ဆင်ချင်းအချိန်ရလာရင်တော့အကောင်းဆုံးတော့ထပ်ပြီးတော့ဆိုချင်တာပေါ့အဲဒါပေမဲ့
အတွေ့အကြုံကောင်းနေတဲ့ပညာတွေတော့အများကြီးရတယ်ကျွန်တော်ယူစရာတွေတော့အများကြီးရတယ်ဘာလို့လဲဆိုတော့ဒါကျွန်တော်ကဘဝမှာအဆိုးနဲ့နည်းနည်းလေးစိတ်နေတူစိတ်နေတူဆိုတဲ့အခါကျတော့ပြိုင်မိုးရိတ်လည်းမပြိုင်ဘူးသေချာလဲဒီပညာကိုလေ့လာစီးပူးထားခြင်းမရှိသေးဘူးအခုမှလေ့လာဆက်ဖြစ်တဲ့သူတယောက်ကဒီလိုနဘယ်ကြီးဘန်တစ်ခုနဲ့တွဲပြီးတော့ပြိုင်ပွဲဝင်ရတာဖြစ်တဲ့အတွက်ကြောင့်မလို့တော့နည်းနည်းလေးတော့ပညာတွေတော့ရတာပေါ့ပျော်တာပေါ့အစင်တော့ကြောက်တော့ပေါ့အစင်တော့အခုတော့နည်းနည်းလေးပေါ့အတွေ့အကြုံရှိပါတော့ဒါနှစ်ပိုင်းမှလည်းဒါအနိုင်ရရှိသွားဆိုတော့ဆက်ပြီးတော့ဘလောက်ထိညော်လင်ထားလဲပြိုင်ပွဲပေါ့အာဒါကစနေနေ့ကျရင်တော့သိအောင်ပါပေါ့အကောင်းဆုံးတော့ကြိုးစားခဲ့ပါတယ်ဘယ်လိုပဲပြည်သူ့ရင်ဖြစ်စေကောင်းဘူးဟိုခုနပြောလို့ကျွန်တော်တေးဆရာတွေတရှင်ဖန်သီးသူတွေတေးဆိုတွေကိုစော်ကားလို့ခြင်းမရှိပါဘူးဒါကစာသားကိုအဓိက focus ထားတဲ့ပွဲဖြစ်တဲ့အခါကျတော့စာသားကိုပဲအဓိက focus ထားပြီးကျွန်တော်ဖန်ဟိုကြိုးစားရတာဖြစ်တဲ့အတွက်ကြောင့်မို့တချို့တရှင်တွေမှာ KO ဝင်အထွက်ချော်ရတာတွေကျွန်တော်ရှိပါတယ်အဲ့ဒါလေးကိုလည်းကျွန်တော်တောင်းပန်ချင်ပါတယ်လို့အဓိကအဲ့ဒါပဲကျွန်တော်ပြောချင်တယ်ခဏခဏမိတ်ကလေးတချင်းနေနေပဲအများဆုံးဒါဆိုဖြစ်တယ်ဆိုခဲ့ရတယ်အဲ့ဒါကဒီလိုကိုယ်ကျွန်တော်တို့ option နှစ်ခုနှစ်ခုကြာလာတဲ့ခါကျရင်ဟိုမိတ်ကလေးတချင်းကိုတီးတန့်ရင်ရည်ရွယ်ချက်ရှိရှိရွေးတာတော့မဟုတ်ဘူးဒါပေမဲ့နှစ်ပုတ်ရှင်လာတဲ့ခါကျရင်အဲ့ဒီတချင်းကကျွန်တော်နဲ့ပို့ပြီးတော့ရင်းနှီးမယ်ခံစားလို့ကျွန်တော်ပို့ပြီးတော့စုံနိုင်မယ်ထင်လို့စာသားပို့ရမယ်ထင်လို့ကျွန်တော်ရွေးလိုက်တာမဖြစ်ရှင်တော့အဲ့ဒီတချင်းတွေကမိတ်ကလေးတချင်းတွေဖြစ်နေတာမိုးရှိဘူးကောင်းဆောင်မိချင်မဲ့သူကျွန်တော်ဆုံးဖြစ်ပြရစီဒီပိတ်တဲ့တရားရောမိတ်ကလေးတချင်းတွေနဲ့တိုင်တာဆိုတော့ဘယ်လိုလေးဖိဆက်လေးကြာကြာလိုက်လာအတချို့ကျတော့လဲကျွန်တော်တွေ့ပါတယ်ဟိုတေချာအဆင်ပြေပါတယ်ပေါ့နော်ဟိုတချို့ကျတော့လဲအကောင်းမြင်လုံးနဲ့စိတ်ကြောက်ကျွန်တော်ဟို appreciate လုပ်ပေးတာရှိရတယ်တချို့ကျတော့လဲဒါအမှန်ဟိုအမှန်တိုင်းထောက်ပြတဲ့ဝေဖန်ချက်လေးတွေရရှိတာပေါ့အဲ့ဒီပုံမှာတော့ဒါဘယ်လိုပဲပြောပြောကျေးဇူးတင်ပါတယ်တကယ်အကောင်းမြင်လုံးပြီး appreciate လုပ်ပေးတဲ့သူလည်းကျေးဇူးတင်တယ်တကယ်ဝေဖန်ပေးတဲ့ဒါတချို့ပရိသတ်တွေကိုလည်းကျေးဇူးတင်တယ်ဒါကြောင့်မို့လို့ကျွန်တော်တို့လည်းပို့ပြီးတော့ပြင်ဆင်စရာနောက်ဆိုပညာရသွားတာပေါ့အတွေ့အကြုံရသွားတာပေါ့feedback ကတော့မျိုးစုံပါပဲ။ယောက်ျားလေးတစ်ချက်မိတ်ကလေးတစ်ချက်အဲ့လိုလေးရေးနားထောင်ကြလား။အဲ့လိုလေမရွေးတော့ဘူး။တရှင်းနားထောင်ရင် entertainment သဘော relax လုပ်တဲ့သဘောပဲနားထောင်တာဆိုတဲ့အခါကျတော့သူ့ဘက်သူနားထောင်ရင်နားထောင်ရင်လည်းနားရီဝပြီးစာသားပါညာရသွားတာပေါ့။အခုလိုကြီးတော့တီးတန့်ကြီးဒီတရှင်းမှုလို့ဟိုတရှင်းမှုလို့စာသားရအောင်ကြက်မယ်ဆိုပြီးတော့နားထောင်ဖို့ကတော့မရှိဘူး။ဒါကတော့ခုကပြိုင်ပွဲဖြစ်တဲ့အတွက်ပြိုင်ပွဲအတွက်ပြင်ဆင်တဲ့သဘောအနေနဲ့နားထောင်တာပါ။ဒါပေမဲ့လည်းအချိန်ဟိုပြင်ဆင်ချိန်နှဲသွားတဲ့အခါမျိုးကျတော့တချင်းတိုင်းကိုတော့ကျွန်တော်မပြင်ဆင်နိုင်ခဲ့ဘူးပေါ့နော်ကျွန်တော်တချို့ဟာကျတော့လည်းကျွန်တော်ပြင်ဆင်ထားတဲ့ဟာနဲ့ဟိုမှာကြာလာတဲ့တချင်းတွေကကျတော့လွဲသွားတဲ့အခါကျွန်တော်မစုံနိုင်တဲ့ဟာကြီးလည်းရှိတယ်အဲ့ကာလမှာတော့လည်းចောင်းသားတွေစာမျိုးပဲဖြစ်နေတဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့ចောင်းသားတွေကိုလည်းပြန်ပြီးတော့စာလုပ်ပေးနေရတဲ့အခါကျတော့ဒီဘက်ကိုလည်းကျွန်တော်တိတ်ပြီးတော့တချင်းကြက်ဖို့အတွက်အချိန်နှေးသွားတယ်အားကြောင့်မလို့စင်ကျင်ပေးရတော့မဟုတ်ပါဘူးကျွန်တော်ကိုယ်တိုင်လည်းကျွန်တော်ပေါ်ဆောင်မှုလည်းပါပါတယ်ဘယ်သူတချင်းနားထောင်ပြီလဲဆိုကျွန်တော်ကဂီတာတီးရတာပို့ပြီးတော့အဆင်ပြေမဲ့တချင်းမျိုးလေးတွေတော့highlight baby ပို့ပြီးတော့နားထောင်ပြတာတော့များတယ်။ဒါပေမဲ့ဘယ်သူဘယ်ဝါဘယ်ဆိုတော့ဆိုပြီးတော့အဲ့လိုခွဲထားတော့မရှိဘူး။ကျွန်တော်သဘောကျရင်ကျွန်တော်စတီးလို့ဆိုလို့အဆင်ပြေမယ်ဆိုရင်တော့ပို့နားထောင်ပြတာတော့ရှိတယ်။ဂီတာလေးတွေတီးပြီးတော့ဒါတော်ရီမူလေးတွေပေးနေတယ်ပေါ့။ဟုတ်ကဲ့။ယွတ်သားဆုံးကပြောမယ်ဆိုမယွတ်သားခဲ့တဲ့စေစာတွေတွေကချင်းမိခဲ့တာပါ။ကျွန်တော်ဘာသာကျွန်တော် relax လုပ်တဲ့သဘောကျွန်တော်အားလဲချိန်နားချိန်နေမှာကျွန်တော်လုံးဆံမရှိရင်ကျွန်တော်ဂီတာလေးကင်ပြီးတော့မတော်တခေါက်ရှောက်ရှောက်တီးပြတယ်ပေါ့နော်။ဆိုတော့အားလေးကိုကျွန်တော်အမှတ်တရအနေနဲ့ရိုက်ရိုက်ထားပြီးတော့ record လုပ်ပြီးတော့ပြန်တင်တဲ့သဘောပါပြန်ဝေမျှတဲ့သဘောပါဟို entertain လုပ်တဲ့ level တခုတော့ကျွန်တော်မရောက်သေးဘူးဘာလို့ဆိုတော့ကျွန်တော်ဝါသနာရှင်အဆင်ပဲရှိသေးတဲ့အခါကျတော့ entertain လုပ်ဖို့အတွက်ဆိုရင်တော့အများကြီးထပ်ပြီးတော့လေ့လာဖို့လိုသေးတယ်အခုကကျွန်တော်ကကျွန်တော် record လေး memory လေးတွေထားတဲ့သဘောပါဆိုတော့လုပ်ဖို့အဲ့အောင်ကြီးကြတာတော့ပေါ့ဗျာအဲ့လိုတော့လုပ်တော့လုပ်ချင်ပါတယ်ဒါပေမဲ့အဲ့လိုလုပ်ဖို့ဆိုရင်ကျွန်တော်ထပ်ပြီးတော့လေ့လာရအောင်ပဲအခုလည်းလေ့လာနေပါတယ်ဖြစ်နိုင်တော့လှမ်းကျင်ပါသေးတယ်။အဲ့ဒီထွက်လည်းအခုဝမ်းစာတော့ဖြစ်နေပါတယ်။ရင်းနေသိစီချားတဲ့ကြောင်းတွေတကယ်မှချမ်းနေပြီ။ဒီဆိုတော့ဖြစ်စေချင်တာ။မမေကတော့သူသားသမီးဆိုတော့အကောင်းကြီးပဲဖြစ်စေချင်တာပေါ့။မိဘကတော့ဖြစ်စေချင်ပါတယ်။အဲမိကိုဆိုတော့မှလည်းအချိန်လန်းလေးလှမ်းမယ်လို့တော့ပြောပြထားတယ်။အခုချိန်ထိတော့အဲ့ဒီလိုကြီးလှမ်းမယ်ဆိုပြီးတော့ decision တော့မချသေးဘူး။ဘာလို့လဲဆိုတော့ကျွန်တော်လည်းဒီဘက်မှာအဲ့ဒီပညာနဲ့ပတ်သက်ပြီးတော့လေ့လာဆဲဖြစ်တဲ့အတွက်ကြောင့် ready မဖြစ်သေးဘူး။ပြီးတော့လှုပ်လှဆတခြားတော့ကိစ္စရက်လေးလည်းရှိတဲ့အခါကျတော့အဲ့လိုကြီးခြေလန်းစမယ်လို့တော့တာမီတွေပြောထားတာဆိုတော့ဒါတိုင်မီနာတော့မရှိသေးဘူးကျွန်တော်လည်း decision တော့မချသေးဘူးဒါပေမဲ့အားရင်အားသူပြောကျွန်တော်ဝါသနာရန်အရာကျွန်တော်ဂီတာလေးတီးပြီးတော့ကျွန်တော်ဆိုးတယ်ဒီလောက်ပါပဲကျွန်တော်ကိုအေးတဲ့သင်းလေးတွေပဲဆိုးခိုင်းတာများတယ်ကောင်းတာဆိုတာတည်းအေးတာလေးနဲ့ပဲပို့လိုက်တယ်လို့ပြောကြတယ်ကျွန်တော်အတန်နဲ့လိုက်တာကျတော့သင်းအေးတာတွေကပို့ပြီးတော့လိုက်သွားတာဖြစ်လိမ့်မယ်ပို့အတန်ဆိုတဲ့ပုံစံနဲ့သင်းရွေးပုံကျတော့ကျွန်တော်နဲ့အေးတာနဲ့ပို့လိုက်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အေးတာပဲသူတို့recommend ပေးတာဖြစ်မှာပါအပြင်မှာလည်းငိန်အေးနေရတော့မဟုတ်ပါဘူး။ဒီနေသူလေးပေါ့ပေါ့ပြန်ပါလား
ါပဲဒီလိုပါပဲမြေစိမပရိပတာပေါ့